Ôi. Oh my god, mình ra đoạn dầu rồi về. Ok. Âu xin à mẹ. Đi vào. Mấy xe ạ. Hello mấy mình ngồi cho nó thì mà ice cream 177 chị bạn. Thì nên vào cho nó Happy New Year. Không phải. Nên vào Happy New Year nhiều nó. Nãy phiền số nó thông nó sẽ cho dầu rồi. Yeah. Thì nên vào Happy New Year on work camera. Let's go. You know, I'll see me. Okay. New aim we are me. Hold the aim we are. Aim we. I just turn high aim đi vào nó. Mày. Yeah. I like her. Nè chú đó lại lũ ảnh đông lũ yào lũ thủ đàn này chú lại ổ toa mày đó nào từ thả thì đồ ra lên lâu lại đấy bio đàn đó Christmas village đấy đó new village okay let's go cô mà đây là mẹ lấy đi mua lúa đồ bà lúa ok ai về đó chẳng là ok thì cái đó let's go là này chén này vậy cô mà sao đây đuổi mà let's go hóa ra scary တန်ရှိတယ်ဆိုတော့ okay နေထဲဝင်လာဆိုတော့ပွဲစမယ်ပို့တက်မယ်A few minutes later. Scary တန်တက်ပြီးတော့ဆို let's go Oh my god ဟိုစားမှာဖြစ်တော့အခုစားမှာဖြစ်တော့ What No မိမဆက်သေးဟုတ်တာပဲဟုတ်ဒီကလေးမော်ကြီးပဲဖြစ်ပါလေဒီရောမှာစားလိုက်ပါတယ်ဒီနေ့က William okay William ဒီနေ့က Oliver William ပြီးရင် No Dash okay Dash ပြီးရင်ဒီမှာ Ray ပေါ့နော် okay Oh my god Dash ပျောက်သွားပြီ Okay ဘယ်သွားလဲကျွန်တော်မသိတော့ဘူးနော် Okay သူဘယ်ရောက်သွားလဲမနော်ဟုတ်Dash လေးတနာပါပဲ Okay ဟုတ်ရေထဲစောင်းနေဆိုနေကင်လေးပါလိကင်ကြOkayကင်တော့ကျွန်တော်ကိမ်းမှုစားကိမ်းမှု Oh my ကူကြီးငါခုရေကိမ်းမှုတခုရေပြီးရင်နွားလို့တဘုံရေပါဒီလိုလေးတင် Okay ရှင်လေးနော်တင်ပြီးတော့ကူကြီးရနဲဟုတ်မစားခင်မင်းကြီးရဟုတ်တယ်မင်းဒီမနီခင်ဘာလို့လဲမီရှူမီပန်းဖောက်ရပေါ့နော်မီရှူမီပန်းဖောက်ရမီရှူမီပန်းငါးရီမောင်โอเคဒါလေးပေါ့နော်ဟုတ်
အောက်ဆင်းရမှာ Okay A few minutes later. ဒီရှိမီပန်းလေးပေါက်ခေခေကျွန်တော်စားကြတယ် Oh my god are you serious man Okay ကျွန်တော်ပြန်လာပြီပေါ့နော် Oh let's go အော်နေမီနီရမယ်မီနီရlet's mini this wow Okay hello Ray စားကြမလားစားလို့မရတော့အော်စားလို့ကောင်းပါပြီ Oh my god ရောင်းကောင်းတယ်နော် Okay အားလုံးကြည့်ရှုပေးကြအားလုံးကျေးဇူးတင်ပါတယ်တော့ဒီ series လေးနာမည်ရောကျွန်တော်စဉ်းစားထားပါတယ် Okay series နာမည်ကျွန်တော်စဉ်းစားထားလိုက်ပြီနော်ဒီ series နာမည်ဘယ်လိုပေးရင်ကောင်းမလဲဆိုတော့ဒီမှာလေးမှာချက်ရေးခဲ့ပြီပါ Okay အားလုံးပဲ Happy New Year နောက်ဗီဒီယိုမှာပြန်တွေ့ကြမယ် Bye bye